တော့နှင်းညူနော်အသက်ဘယ်လောက်ရှိလဲ35နိုင်ပါ35နှစ်ရှိဘယ်ရွာတေးကုန်ပါတေးကုန်ပါနော်တာသမီးကဘယ်နေရာရှိလဲတာသမီးကအခုအရင်ဆိုတော့နေရာရှိပါအခုဆိုတာတရားမှာတော့ငါကဟိုယောက်ျားအောင်ယောက်ျားဈေးဆိုင်ရမှာဈေးဆိုင်ရအတေးကုန်ပါရွာမှာဈေးတယ်ပေါ့ဟုတ်ကဲ့ဒါမှရတယ်ဈေးရောက်လာဟုတ်ကဲ့ဟုတ်အဲဒီမိုင်းလို့ဒီသားသူကထိကတန်ရတာရှိသေးလားဒီရှိတဲ့တင်ရတာမရှိပါဘူးရှိပါဘူးနော်အဲ့ဒါဆိုတော့ဘာကြီးဒီဘိုးမပေါ်ဘာကြီးနဲ့ဒီအန်ဒီရကနေပြီးတော့ရန်သူလေးလက်ထက်ကနေလွတ်မြောက်အောင်ဘယ်လိုထွက်ပြေးလွတ်မြောက်တာလဲပြောလို့တပည့်တော်မတို့ကိုအရင်ဆုံးလာတိုက်တွန်းကကတော့တွေက4နာရီကျော်လောက်မှစာပြောက်ပါတယ်ညနေ4နာရီညနေ4နာရီကျော်လောက်မှဟုတ်ပါသူတို့ကတနာရီကျော်လောက်ကပေါ့အုံကောလုံးနေပြီးရော်ထေဝင်နေပြီးစာလို့တော့ကစိတ်မခေါ်ပါသေးလေဈေးထေက4နာရီကျော်လောက်မှဈေးထေကအရင်ဆုံးထူပါတယ်ဗီဒီယိုတွေကိုထူးတွေရိုက်တယ်ပေါ့ဗီဒီယိုတွေကိုထူးတွေရိုက်တဲ့ချိန်ကတပည့်တော်မှာဆိုင်ကရော်ထိတ်လေးမှာပါနော်လေဒီဈေးကအတန်ကြားတာနဲ့တပည့်တော်မှာဆိုင်ကိုပြေးပြီးတော့အရင်ဆုံးမင်းရှိုးပါတယ်မင်းရှိုးတဲ့အခါဘဝကြီးဆိုင်ပါသွားတော့ပါတော့ပါပါတယ်ရှင်ပါရင်လေတပည့်တော်မှာတို့ကရော်ထိတ်ကနေပြီးကယောက်ျားသား10ယောက်လောက်နဲ့တပည့်တော်မှာတယောက်ကျင်းနဲ့ရင်ဆိုင်နေပါတယ်သူတို့လေးမဝင်နဲ့မင်းတို့လေးမဝင်နဲ့ငါတို့လေးပါမလုပ်ဘူးဆိုပြီးတပည့်တော်မှာတို့ကသူတို့နဲ့ရင်ဆိုင်ပြီးတာစီထားပါတယ်ရင်ဆိုင်တော့တယောက်နဲ့တယောက်ပေါက်ပါဝေးထိတ်တာညနေဆန်းအချင်းဆိုင်ဆိုတော့ကဝါ3ပြန်တော့ပေါ့ဝါ3ပြန်တော့ကွာသူတို့ကတက်မလာဘူးသူတို့ကတဲမလာပါဘူးရက်10ယောက်နဲ့ပိတ်ထားတာပေါ့နော်တန်ပါဗျာသူတို့ကအင်အားဘယ်လောက်ရှိလဲအင်အားထောင်ကျော်များပါတယ်ထောင်ကျော်ရှိတယ်အဲ့ဒါကိုတက်မလာသေးဘူးပေါ့နော်တဲမလာသေးပါဘူးเนาะကျတော့ဒီအရင်တပည့်တော်မှာဆိုင်ရှိုးပြီးတော့တိုက်တော်ရုံကိုရှိုးပါလေရှင်ဗျာဆိုင်ရှိုးပြီးတော့ဆိုင်ရှိုးပြီးတော့တိုက်တော်ရုံတက်တော်ရုံလည်းရှိုးတာရှိုးတာပဲရှိုးပြီးတော့ဒီတပည့်တော်မှာအေးဒီကြားထဲကနေပြီးတိုက်တော်ရုံရှိုးပြီးတော့နောက်ဖုန်ကြီးကြောက်လာရှိုးပါတယ်ဟောတက်တော်ရုံရှိုးပြီးဘုန်းကြီးကြောက်ရှိုးတယ်တယ်ပါဗျာဟုတ်ပြီဖုန်ကြီးကြောက်ကိုမရှိုးဖို့တော့တပည့်တော်မှာတို့ကတောင်းပန်ပါတယ်တောင်းပန်တယ်တောင်းပန်တဲ့ရှင်ကသူတို့ကဘယ်လိုပြောလဲဆိုတော့ငါတို့မောလို့ဒီလိုကိုလေးလှုပ်ထားပြီးပြီလေမင်းတို့ကိုလေးလုံးနေဆိုပြီးတော့တပည့်တော်မှာတို့ကိုသူတို့ကချင်းချောက်ပါတယ်ပေါ့သူတို့ကေးတင်နဲ့လည်းပိုက်တဲ့တပည့်တော်မှာတို့โอเคရတယ်လည်းတပည့်တော်မှာတို့ကိုလေးโอเคကျိုးနှစ်ပိုင်းကျိုးတင်နဲ့လည်းပိုက်ပါတယ်ဟောโอเคနှစ်ပိုင်းကျိုးတယ်လည်းပေါ့တယ်ပါဗျာဒီတပည့်တော်မှာတို့ယောက်ျားသားတွေကတပည့်တော်မှာကနေပြီးကိုဩဇာအာဏာစုဖို့လားဆိုပြီးသူတို့ကိုတော်ကြီးတားပါတယ်မလားဒီတပည့်တော်မှာတို့ခါပါလာတဲ့ယောက်ျားတွေကတပည့်တော်မှာကိုဝင်ပေါ်လေးနဲ့မဟုတ်ဆိုပြီးတော့တပည့်တော်မှာဆေးပြီးထုတ်ပါတယ်တပည့်တော်မှာကလည်းတော့ဆေးပြီးထုတ်တော့ကတပည့်တော်မှာဖုန်ကြီးကြောက်ရှိကိုတော့ပါတယ်တပည့်တော်မှာတို့အင်ရှိကဖုန်ကြီးကြောက်ရှိတေတွေကအင်ပါအေးထဲမှာနော့တွေကိုဖုန်ကြီးကြောက်ကိုရှိုးနေပါပြီဖုန်ကြောက်ရှိုးနေဖုန်ကြီးကြောက်ကိုရှိုးနေတဲ့အချိန်ကတပည့်တော်မှာတို့အင်ရှိမှာနော့တွေဆိုင်ထားပါတယ်နွားတွေရှင်ထားပါတယ်နွားတွေရှိထားတယ်နွားတွေကျိုးနဲ့ရှိထားတာကျိုးနဲ့ရှိထားတဲ့အချိန်ကတပည့်တော်မှာနော့တွေကိုဆွေးတော့တာပေါ့နောက်မော်လဘီတွေဆွေးတော့ပါတယ်မော်လဘီတွေဆွေးတော့တဲ့အချိန်ကတပည့်တော်မှာကလန်တောင်းပါတယ်သူတို့ကလန်တောင်းတဲ့အခါငငယ်လေးခလေးတွေကပေးလိုက်လို့ပြောတယ်မော်လဘီကလုံးဝမပေးခဲ့ပါဘူးဒီဆွေးတော့ယူလာပါတပည့်တော်မှာကလေးတော့ကိုယ့်အိမ်ကိုကပါရအောင်ဆိုပြီးတော့နေလောက်9မိနစ်လောက်ကပါယူဖြစ်ပါတယ်ဒီအချိန်မှာသူတို့ကဘယ်လိုပြောလဲဆိုရင်သူတို့မော်လဘီတွေကဘယ်လိုပြောတယ်နေတို့ထော်ပြေးပြီးငါတို့မှလည်းဟိုမှာဆိုဒီကလာမယ်လို့ပြောပါတယ်သူတို့ကလေတော့ထပ်ပြေးကြပါအဲ့တော့ဆော်ဒီကလာဟုတ်ကဲ့ပါအားဆိုတဲ့ထူဝင်လာမယ်နောက်ဆုံးတပည့်တော်မှာတို့အေးဒီခြေကနေပြီးနောက်9မိနစ်လောက်တပည့်တော်မှာတို့ကာခင်နေပြီးတာစီနေထားပါတယ်နောက်ဆုံးဟိုဈေးဖားကပြူလာလို့မနိုင်တော့ဘူးဆိုတာပြီးမှတပည့်တော်မှာတို့ထော်ပြေးကြတာပါထော်ပြေးလို့ယောနာလေးရောက်ရောစာကြီးကိုမြင်လိုက်ပါတယ်စာကြီးကိုတဲတာပါလေတပည့်တော်မှာတို့များများဥမောင်ချမ်းလာစာကြီးမောင်ချမ်းတာတက်တာဟိုသေးနေပြီလားမသေးပါဘူးသေးသေးဘူးပေါ့တပည့်တော်မှာတို့ကိုတိုင်များမောက်ပါလေစာကြီးကလေးသူကလေးဩဇာအာဏာစုဖလာဆိုပြီးစာကြီးကလေးမလုံးနဲ့ဆိုပြီးတော့
နောက်ကိုလေးပြီးတော့ဟာသူ့ကိုတားတဲ့ရှင်ကစာကြီးကိုရိုက်တဲ့ရှင်ကပြီးတော့မတို့ကိုယ်တိုင်မြင်လာရပါတယ်။ဩဆရာကြီးကိုရိုက်တာခင်ဗျားကိုယ်တိုင်မြင်လာရတယ်။တင်ပါဗျာတပည့်တော်မတို့နဲ့ဝန်းနောက်ကိုပြန်ပြီးလှည့်တားနေတဲ့ချိန်ကိုနောက်ကနေရိုက်တာပါ။ဒီတပည့်တော်မတို့နဲ့ကဝန်းနှစ်ပင်လောက်ဝေးပါတယ်တပည့်တော်မတို့လည်းတအားဒီတပည့်တော်မရှိကဥမန်နေတာပါတပည့်တော်မတို့နဲ့ဆရာတော်နဲ့ပြေးကြတာပါလေ။ဘိုးဥမန်နေတာတင်ပါဗျာတပည့်တော်မတို့လည်းအားဆိုင်လို့ဆရာတော်ပြေးပါပြီးဆိုပြီးတပည့်တော်မနဲ့မြောက်တရဲကြောလောက်ရှိပါဘူးအဲ့ဒီမြောက်လေးကိုကုတဲ့ခါဆရာတော်နဲ့တော့တပည့်တော်နဲ့အားလုံးခုံစားပြီးတော့တောင်လေးနှင်းနှင်းကိုရောက်တဲ့အချိန်ခါမှာနောက်15မိနစ်လောက်ခါမှလုံချုံရဲတဲ့ရောက်လာတာပါတပည့်တော်မှာတော့အဲ့ချိန်ပြေးတဲ့အချိန်မှာဒဝိုင်းယောက်ျားဒဝိုင်းတော့မရှိဘူးလားမရှိပါသူတို့ကလည်းသူတို့လွဲအောင်ပြေးလာပါပြီဟောတာသမီးတွေအောင်သူနဲ့ပါပါတာသမီးတွေကမပါပါရောထိတ်မှာအမေရောတာသမီးတွေရောအမေတို့ကပြေးနေကြတယ်ပေါ့တပည့်တော်မှာကအမေနဲ့တာသမီးတွေကိုယူပြီးတခါတည်းပြေးလာအမေရောလွတ်အမေအသက်ပဲအမေက90ကျော်60နှစ်ကပါရှိပါပြီအခုတော့အဲ့လိုပြေတော့အမေပါတခါတည်းပါလာအမေပါလာပါတယ်ညီမ2ယောက်ပါလာပါတယ်ရေမိကစုမှာတော့အမေကလည်းအဲ့ဒီနေ့ကလည်းဖျားနေပါတယ်အမေအဲ့ဒီဖျားနေတင်ပါဗျာဖျားနေတော့ညီမ2ယောက်ကအမေကိုပွေးရှိလို့တော့ပါတယ်တပည့်တော်မှာကတားလေး1ယောက်ကိုယူပြီးတော့နောက်ဓာလေးတစ်ဖာတင်းနဲ့တစ်ခါတည်းပြေးတာပါပြေးတဲ့အချိန်ကတပည့်တော်မှာတို့တောင်ပေါ်ကိုရောက်တာနဲ့နောက်9မိနစ်လောက်အလိုမှာပေါ့လုံချွေရတဲ့ရောက်လာပြီဆိုတော့တပည့်တော်မှာတို့အေဒီခါပြီးမှအသက်ချမ်းတရားတော့တာနောက်ဆုံးတပည့်တော်မှာတို့နာရီဝါလောက်မတိုက်ခါဖို့ဆိုတော့တရောလုံးဆုံးပါတယ်နာရီဝါလောက်တပည့်တော်မှာတို့နာရီ45မိနစ်လောက်ခုခံခဲ့ပါတယ်။တကယ်လို့မခုခံဘူးဆိုတရားလုံးဆုံးမခုခံဘူးဆိုတော့တရောလုံးဆုံးပါဘူးအေဒီတီခုကတရားလုံးမဆုံးဘူးမဆုံးပါတပည့်တော်မှာလောက်လွတ်သွားတာ300လောက်ပြီးတည်ပါတယ်။300လောက်ပဲတည်တယ်။သဘောပေါက်။ခင်ဗျားတို့ကမခုခံဘူးဆိုတရားလုံးတည်နိုင်တယ်။တင်ပါဗျာ။ခင်ဗျားတို့ကခုခံတော့ရွာထွက်ပေါက်ရာကြီးတော့ပြေးချင်ကြ။ပြေးချင်ရလားဟာပါရှင်ဗျာ။ခင်ဗျားဒီကိုဝင်းနဲ့ခုခံတော့တင်ပါဗျာ။ပြေးတော့လွားတော့ဒီကိုဝင်းနဲ့ဘယ်နဲ့ပြေးရတော့အေဒီရှင်ကကိုဝင်ကြီးကိုလုံးဝမတတိမရပါအေဒီရှင်တို့ကကိုကခုခံနေရှင်ကလေကိုဝင်ကြီးကိုလုံးဝတတိမရပါရခါနောက်ကလူကြီးတွေကနေပြီးတော့ကိုဝင်မှာဘိုင်းမှာကြားလဲမယ်ကြောင်လို့တပည့်တော်မကိုဆေးလို့လွယ်ပါရခါလေးတပည့်တော်မလုံးဝစိတ်ကိုတာတာလုံရှုံးရောက်ခါပြီးမှတပည့်တော်မစိတ်ကိုရှော့ပလိုက်ပါစားစိတ်ကိုရှော့လိုက်တော့ဘလို့နေတော့ခန္ဓာကိုယ်တပည့်တော်မကိုယောက်ျားဖွေးရှိပြီးယူလာရပါတယ်တပည့်တော်မအခုတည်းစာကြီးတပည့်တော်မဆုံးချုံလဟာဆိုကိုတပည့်တော်မမတော်ပါရစာကြီးဆုံးချုံလဟာကြတဲ့တပည့်တော်မအဲ့ဒီနေရာအရှင်မဒီလိုဆုံးချုံခါဖို့ဆိုကြတပည့်တော်မဒီလောကထက်မှလည်းနေရဖို့မဟုတ်ဆိုတပည့်တော်မတော်တော်ဝမ်းနေမိပါပါပဲသူ့မှာဆုံးရှုံးတဲ့ပစ္စည်းတွေကိုဘာမှမလို့ဘူးတဲ့ပြီးတော့ခြားကြီးဆုံးရှုံးတာမြင်တာနဲ့အဲ့ဒီလိုပဲသူဒါအဲ့ဒီနေရာမှာတည်တော့လို့ရှိရင်ဘလို့သူဘလို့ခံစားမလဲဆိုတာကိုဘောနော်ဝမ်းနေသူရောက်ပဲအဲ့ဒါကိုနောက်မှလာရတာပါတဲ့သူမပြေးမနဲ့အစားရမပြေးစာကြီးကိုရိုက်ကြတော့မှစာကြီးကိုရိုက်လို့တည်တော့ပါပြီမလားတည်တော့တဲ့ရှင်ခါတော့မှအပေါ်ကနေခေါင်းကနေပြီးခြေတောက်တိတာနင်းတော့တာကိုတပည့်တော်မှာတော့မြမ်းမြင့်နေရပါတယ်အဲ့ဒါကိုလူအုပ်ကြီးကခေါင်းကနေခြေတော်လေးအကုန်တက်နေသွားတာနေပြီးတော့ဟိုတအားကိုလေဘုံလေးတအားဘုတ်ပါတယ်ရှင်ဗျာဟုတ်တယ်ဆိုပါရိုက်ပါပါတအားဘုတ်တယ်လို့ပြောဒါရိုက်ပါဒါနဲ့ခုတ်တာတော့မဟုတ်ဘူးပေါ့ဒါနဲ့ဘုတ်တွေတော့အရှိကြီးမြင်ရပါတယ်ရှင်ဗျာတပည့်တော်မှာတောင်ပေါ်ကနေပြီးကျင်းနေရတယ်ကျင်းနေရလို့နောက်ဆုံးတော့တပည့်တော်မှာတို့ယောနာကကလာယောတယောတော့ရှိပါတယ်ယောတိုက်ကိဆိုတာကိုတပည့်တော်မှာတို့ကအဲ့ဒီနေရာမှာတေရတော့မယ်ဆိုတာကိုတပည့်တော်မှာတို့စိတ်ကရှာပလိုက်ပါပြီကလာတွေကအများကြီးတားလာပါတယ်သူတို့မှာကတဲတဲ့လူတွေမှာကဖုံးပါတယ်ထင်ပါတယ်ရှင်ဗျာဖုံးပါလို့ရှိပါဘူးသူတို့ကနောက်ဆုတ်တော့တာပါလုံချွေးရဲကိုမြင်လို့ရှိပါဘူးမုံရီတပည့်တော်မှာတို့ဖားဖို့ရှိတားလာပါနော်လုံချွေးတွေလာလို့ငါတို့လွတ်သွားတာတင်ပါလုံရင်းတွေမလာဘူးဆိုတော့တောင်ပေါ်တိတက်တောင်ပေါ်တိတားလာပါပြီတောင်ပေါ်တိတပည့်တော်မှာတို့က80တောက်ကုန်းမှာပဲတေရင်လေး80တောက်ကုန်းမှာပဲတေတော့မယ်ဆိုပြီးတော့ဘာမှမပြေတော့ဘူးလူပေါင်း30ကျော်လောက်ပဲရှိပါတယ်အဲ့ဒီချိန်မှာနောက်ကရောထေကလူတွေကအရင်ဥတော်ပြေးတော့တဲ့လူတွေကတောင်ပေါ်ရောက်တော့ကြပါတယ်စောစောစီစီထောပြေးတော့တဲ့လူတွေကအဲ့တော့ဒီမှာတော့မပေါင်းမိဘူးပေါ့သူတို့နဲ့သူတို့ဖွဲ့တယ်မပေါင်းမိဘူးဒီမှာတို့ဖွဲ့30ကျော်လေးပဲရှိတ
30ကျော်နောက်ကတော့ခေါ်ပါတယ်တရာကျော်လောက်ခိုင်းလာပါတယ်ရှင်ဗျာနောက်က လာအုပ်တွေတက်လာတဲ့အခါကျတော့ဓမ္မကြီးတို့ဘယ်100ကျော်ရှိနေပြီလား30ကျော်ပဲရှိတယ်ကလာအုပ်တွေတောင်ပေါ်တက်လာတော့တောင်ပေါ်တဲလာတော့30ကျော်လောက်ပဲရှိပါတယ်ရှင်ဗျာတန်ပါအေဒီတောင်ကုန်းမလုံးတော့တော့ကိုတင်လေးသေးပါစေတော့ပြီးဆိုပြီးအေဒီတောင်ကုန်းမှာကလာတွေကရှီတားလာတာကိုမြင်ရပါတယ်တောင်ပေါ်ကနေပြီးတင်လေးအေဒီတောင်ပေါ်မှာသေပြီးဆိုပြီးတပိတော့မှာတော့လာလျှော့လို့နေတဲ့ရှင်ကလုံချုံရဲကိုတော့မှအရင်မယုံပါသေးနောက်ကဝဲဆုံတဲ့မြင်ခါပြီးမှတပိတော့မှာတော့ကစိတ်ကိုချော်လိုက်ရတာ။ရဲဘယ်တော့မယုံသေးဘူး။ မယုံသေးပါဘူး။ဘာမြင်လိုက်မှာ။ဝဲဆုံနေတဲ့မြင်လာပြီးမှလူချိုးလာတယ်ဆိုတော့သူတို့အစားရမယုံပါ။ဟောဟုတ်တယ်ညဆိုတော့ကျန်ပါတယ်မောင်တော့ပါပြီတပိတော့မှ6နိုင်ထိုးတော့ပါပြီရှင်ဗျာတယောက်မမြင်ရတော့ပါဘူး။တပိတော့မှတို့လုံချုံရဲရောက်တော့ရှင်။ဟုတ်ကဲ့တပိတော့မှတို့လုံချုံရဲကို2နာရီလောက်ကမခေါ်တာပါရှင်ဗျာ2နာရီလောက်လည်းခေါ်တာတန်ပါဗျာဥမနေကလည်းလာဝိုင်းတာ4နာရီကျော်မှလာဝိုင်းတာလာဝိုင်းတာကသူတို့ဝင်တာက4နာရီကျော်လောက်မှဝင်ပါတယ်ရှင်ဗျာရောက်လာတာက9နာရီလောက်မှရောက်တန်ပါ6နာရီလောက်မှရောက်လာပါ6နာရီလောက်2နာရီစီလောက်ကြာပါတော့တန်ပါဗျာဟုတ်ကဲ့အဲ့ဒါဆိုရင်ဒီပြေးလွှိုင်းနေတော့ဘာမှမရှိခဲ့ဘူးတန်ပါဗျာတရားလည်းမရဘူးမရခဲ့ပါဘူးဒါဆိုလည်းဘယ်သူမှမဖတ်ပါဘူးရှင်ဗျာတန်ပါဘယ်လိုပြောဘယ်နဲ့လုံးရောက်တန်ပါဗျာဒီကောင်